လွန်ခဲ့တဲ့10နှစ်လောက်ကလေဒီအင်းလေးကဟိုဟာအင်းလေးသူအင်းလေးသားတွေဒီလိုလာကြတာဒီမှာကြာချီထုတ်လို့ရတယ်ဆိုပြီးတော့လာကြတာပထမသူတို့စလုပ်တာကိုကြည့်ပြီးတော့ကိုယ်လည်းလုပ်ကြည့်မယ်ဆိုလုပ်တာလုပ်တဲ့ခါကျတော့သူတို့အစစိုင်းလုံတုံးကတော့ဟိုပါဗရိတားလေးနဲ့ရစ်တာရစ်တဲ့ခါကျတော့အဲ့လိုပေါ့ဒီလိုလဲကြာမမြန်လဲမရဘူးဟိုပေါ့ကြာအလုပ်ဖြစ်တဲ့ဆိုရုံပဲပေါ့ဒါမဲ့သူတို့ကတော့အင်းလေးသူအင်းလေးသားတွေကတော့သူကလုံနေကြဆိုတော့မြန်တယ်လေအမားတို့ကတော့အစိမ့်တက်တက်သင်ရတာဆိုတော့သူတို့လိုတော့မမြန်ဘူးပေါ့အမေခုနောက်ပိုင်းကျတော့အဲ့အင်းလေးကအကိုတယောက်ကနေပြီးတော့ဟိုနီးယူလာတာပေါ့ဒီပြင်းစီကိုသွားတဲ့ခါကျတော့ဒိုင်းနွားလေးနဲ့ဆွဲတဲ့ဆိုတော့အခုတော့တော်တော်အဆင်ပြေပါတယ်ခုတုန်းကဆိုရင်တော့တနေ့ကိုတစ်ချက်နှစ်ချက်ဆိုတာအလွန်ဆုံးပဲလေခုကတော့ဟိုဟာအင်းသုံးချက်ငါးချက်အဲ့လိုထင်အောင်ရပါတယ်တနေ့ကုန်ဆွဲရင်ပေါ့ဒီလုတ်ကလေးပေါ်လာတာမားတော့လို့ပေါ့လေဟိုအလုံးမရှိတဲ့ဟာဆိုတော့ဒါသူများမျက်နှာလည်းကြည့်စရာမလိုဘူးကို့အိမ်ကလုတ်ကလေးကိုဆိုတော့ဟိုကို့စိတ်ထဲဟိုခုကိုကြမ်းမာရေးမကောင်းလို့အိတ်နေတယ်ဆိုလဲဖြစ်တယ်ဒါပေမဲ့ခုကို့လုတ်ကိုလုတ်ချင်တယ်ဆိုလဲဖြစ်တယ်ကို့ဟာနဲ့ကို့ပေါ့ဒါလေးကတော့ဟိုဘယ်လိုပြောရမလဲစိတ်ချမ်းသာကို့ချမ်းသာပေါ့ဒီလုတ်ကလေးလိုရတာလေးကတော့ကောင်းပါလေငွေငွေလေးလည်းမစိုးဘူးလေပြကြတော့အလုံးလုံးဆိုတော့ဒီကတနေ့ကိုအလွန်ဆုံး6,000လောက်ဝင်တယ်ဆိုတော့မိမဲလုတ်လေးထမင်းချင်းချက်ရင်ဝိရှောင်းဖူရင်ဆိုတော့သဘောပြပြတာဒီကလေး6,000လောက်ဆိုတော့စာဝင်နေရင်လည်းမဆိုးဘူးသူများလို့ဆိုတာကတော့သူများမျက်နှာကိုလည်းကြည့်ရတယ်လေဒါကတော့ကို့ဘာနဲ့ကို့စိတ်ကြိုက်ကို့အင်ကိုတွေဆိုတော့ဟိုဒီနန်းမှာမလို့ချေဟိုနန်းရွှေလို့လို့လည်းရတယ်အဆင်ပြေပါတယ်ဒီလိုပလေးရှိတော့နေတော့တော့လမ်းပန်းကြီးကလည်းတိတ်မကောင်းနိုင်ငံကြီးကလည်းမကောင်းဘူးပေါ့လေဒါပေမဲ့နိုင်ငံကြီးကောင်းမယ်လမ်းပန်းကြီးလေးကလည်းကောင်းမယ်ဆိုရင်တော့ဒီဝယ်တဲ့သူတွေကတိုင်းမဲ့ရှေ့ဆက်ပြီးတော့ဝယ်မှာပါအဲ့ဒါဆိုရင်တော့ကိုယ်အဆင်ပြေတာပေါ့အခုရောင်းဝယ်ရတော့အခုကတော့အိုးမမတင်ဖို့ရသေးဘူးရွာမာတွင်မဲ့ဟိုပါပေါ့ဖောက်တယ်သွင်းထားတာပေါ့ဖောက်တယ်ကဝယ်ထားတာပေါ့အဲ့ဖောက်တယ်ကသူတို့သွင်းတဲ့ခါကျတော့အဆင်ပြေတယ်ဝယ်မယ်ဆိုရင်တော့ပို့ပြီးတော့အတိုင်းနဲ့လုံဒီနေ့တော့ဒီကြာလုံကတော့ရည်ဝင်တာလဲနောက်ကြတာဆိုတော့ဒီသူတလင်းလာလောက်မှသာဝင်တာဆိုတော့ကျွန်တော်လဲလှုပ်ရတာဘာလောက်ပဲရှိသေးပေါ့တပတ်စေးရလောက်ပဲရှိသေးရဆိုတော့ပြီးတော့ဈေးကွယ်လဲလက်မသက်တင်မှုလဲမကောင်းတာနဲ့ဆိုတော့ဈေးကွယ်လဲမရှိသေးတော့ဒီနေ့တော့ခုမှပဲသာဝင်တာပဲရှိသေးတော့ဘလိုပေါ့ကိုတပိန်တနေလေးရှိတဲ့ငွေလေးနဲ့တော့အရင်ဒီစိုက်ဝေထားတာပေါ့ဗျာပြီးတော့သူကဒီကြာချီတွေလည်းတတရရတင်ထားမယ်ဆိုလို့ရှိနေတော့သူကနှစ်လောက်ကြည့်တော့ခံတာပေါ့ဗျာတူတူပေါ့အဲကျွန်တော်တော့ဒီလူလို့ဆေးရတော့သူတို့အလုပ်လဲဖြစ်အောင်လို့သူပြီးတော့မှဟိုဟာစီးကွယ်လဲပါမှမတည်သေးတော့ကျွန်တော်2,000စီးနေတော့အရင်ကောက်ပေးထားတယ်အခုဒီနေ့တော့9ရက်လောက်ပဲဝေထားချီနေတာပေါ့ဗျာအော်ဒါ15ရက်တော့နေပြီတော့တခေါတော့စမ်းပူကြည့်ပေါ့ခုလောလောဆယ်ရက်တော့ကျွန်တော်9ရက်တော့ကောက်တာတော့တပိတ်တာတော့ပဲရတယ်ပေါ့ဗျာ။နောက်ဒီလမ်းပန်းဆက်တွေ့မှုကောင်းမယ်ဈေးကွက်လေးလည်းကောင်းမယ်ဆိုရင်တော့ကျွန်တော်ဒီနေ့အတွက်တော့ဆက်လုပ်ဖို့အစီအစဉ်ပါရှိတော့ဗျာ။ဒီလမ်းပန်းဆက်တွေ့မှုလည်းမကောင်းဘူးဈေးကွက်လည်းမကောင်းဘူးဆိုရင်တော့ပြည်နေတော့ကျွန်တော်ဒီကြလုံးငန်းတော့နားလဲအောင်